ောက်တယ်မပေါ်ဘူးဆိုတာတက်ပါတော့ကျွန်တော်ကတော့အများနဲ့တော့စူးစမ်းနေတယ်ပြီးတော့ပိတ်သက်ရှင်ဘက်နဲ့ညည်အောင်လို့ပေါ့နော်အဓိကအသေးကွယ်ဆိုရှင်ကျွန်တော်ကိုယ်တိုင်ဆိုရောငါကိုယ်တိုင်ရောဒီနေရာမှာဆိုလို့ရှင်ဘယ်လိုခံစားရမလဲဆိုတဲ့ပုံစံမျိုးနဲ့ပဲကျွန်တော်ဖန်တီးတယ်အဲ့တကြောင့်မို့လို့နောက်ပိုင်းဟိုဆိုရရှင်နေတယ်အားပေးတယ်ဆိုတာတရားအတွက်ကြောင့်မို့လို့ကျေးဇူးတင်တယ်တပီတော့စူးစမ်းဖို့လည်းအားရှိတာပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပါကျွန်တော်ဘက်ကစူးစမ်းမယ်တာဝန်ရတော့ဒါတော့ကျွန်တော်ဖန်တီးသူတွေရဲ့တာဝန်ပေါ့နော်ကျွန်တော်ကတော့အနေနဲ့ကျိုးသားတို့တောင်းရှိလို့ပဲမြင်ပါတယ်ဒီငိုမကုပ္ပစီတချင်ကိုရေးဖို့ရတဲ့စကူကတော့ဟိုကျွန်တော်လည်းဟို stay home ပေါ့เนาะပြီးတော့ကျွန်တော် stay home ဟိုစပြီးတော့ second wave စတာနဲ့ကျွန်တော်တို့တိုက်မှာလဲ lockdown ဖြစ်တယ်ပေါ့เนาะ lockdown ဖြစ်တော့ကျွန်တော်အပြင်လဲထွက်လို့မရတော့မှတချင်တော့ရောရေးဖြစ်တယ်ရေးဖြစ်နေတဲ့မှာဟိုလိုပေါ့เนาะလူငယ်ဆန်းဆန်းပေါ့เนาะဟိုပျော်စရာကောင်းတဲ့တချင်တပိုးတော့ဒီအလုံးလဲစိတ်ပင်ပန်းနေကြတဲ့အချိန်ဆိုတော့အဲ့လိုမျိုးလေးကျွန်တော်စဉ်းစားပြီးတော့ကြောင့်လို့ဟိုလိုဒီမင်းစာပြောစရာချင်းနေဖန်တီးဖြစ်သွားတဲ့သဘောပါတချင်းနာမည်ကကျတော့ဟိုဟိုလူငယ်ဆန်းဆန်းစကလုံးနဲ့ပေါ့နော်ပြီးတော့ဟိုပျော်ပျော်ပြောစရာကောင်းမဲ့ပုံစံမျိုးလူငယ်ဆန်းဆန်းနဲ့ပဲပြည့်ပြည့်ပေဟိုပြည့်ပြည့်သွားတာပေါ့နော်တခြားတော့ကြီးရဲ့ချက်ပါမရှိဘူးတချင်းနာဆယ်ရဲ့လုံးမီကေတီဗီမာဘဲပြောစရာကြီးdanna kee twami forget the ati ang we song ma che ku on seri re akong ku on cho ya ji te vi na sen na chi da ta me rong kong ba ku dai ye ku dai su ga chano a myai do ma shi u u ma line mo ma de ma ne shi de pi lo teng go zo ni bo no mu ne pat ta le shin shi de pi lo အဲ3ရတဲ့ပုံပါလေမခင်မီကုန်းလဲဆိုတာရှိတယ်ပြီးတော့ငါဘွားဆိုတာသူရုပ်ရှင်တစ်ချင်ပေါ့နော်အဲဒီရုပ်ရှင်နှစ်တရားပြမှာဆိုပါတဲ့ချင်းရှိတယ်ပြီးတော့အခုဒီကိုဗစ်တစ်ချင်းရှိတယ်ပြီးတော့ဟိုပထမဟို first wave ကကျွန်တော်ရေးတာအိမ်ထဲမှာနေပါနဲ့ဆရာဝန်တယောက်အကြောင်းပေါ့နော်အဲအဲ့လိုပဲရှိမှတင်တယ်မှန်တယ်ကတော့ရွယ်ပြီးတော့ agent တွေကုန်းတော့ကျွန်တော်ရွယ်ပြီးတော့လုပ်တာမဟုတ်ဘူးဟိုအလင်းတင်လို့ပေါ့နော်ကျွန်တော်ထုတ်ချင်တဲ့စန္ဒာလေးရှိလို့အဲ့လိုလုပ်ဖြစ်တာအဲ့လိုဆိုတော့အဓိကတော့ကျွန်တော်လုံးမဲ့ဆိုလို့ရှိရင်အခွေလေးတော့ကျွန်တော်လုပ်ဖို့ producer လည်းရှိတယ်ပေါ့နော်ပြောတာလည်းကြားပြီးဒါပေမဲ့ကျွန်တော်ရေးတဲ့ပတ်ပိုင်းကိုဦးစားပေးနေတဲ့အတွက်ကြောင့်မို့လို့ဟိုမလုပ်ရသေးတာပေါ့နော်အဲ့ဒါကြောင့်မို့လို့ဟိုအခွေလေးတော့လုပ်ဖို့အစီအစဉ်ရှိတယ်ဟိုအဓိက main ကတော့မေး professional လောက်ကတော့တေးပေါ့နော်ကွန်ပျူတာဒါပေမဲ့အခွေလေးတွေဘဝမှာမှတ်တိုင်နေနဲ့ထုတ်ဖို့လို့ရှိပါတယ်အထားတဲ့အထည်ပေါ့နော်ဟိုတချင်းဟိုအထားတဲ့လူတွေရေးပေးပြနေပါတယ်ဒါပေမဲ့အထားတာကလည်းနည်းနည်းများတဲ့အတွက်ကြောင့်မို့လို့ဟိုရေးတော့ရေးတယ်ဒါပေမဲ့ရေးတဲ့အခါထွက်တဲ့အခါလည်းရှိတယ်မထွက်တဲ့အခါလည်းရှိတယ်ဆိုတော့ဟိုဘာပြောဟိုဒီကာလာလေးကတော့အလုပ်အများဆုံးလုပ်ဖြစ်နေတဲ့ကာလာလေးပေါ့နော်အပြင်လည်းမထွက်ဖြစ်ဘူးအခုချိန်ကဒီလိုမျိုးပေါ့နော်အခု second wave တာမဖြစ်ဘူးဆိုလို့ရှင်တော့ကျွန်တော်ထင်ပါတယ်ဒါပွဲရစီဆိုတော့ပွဲရီဆိုရမယ်ပြီးတော့ပုံမှန်တိုင်းတချင်းတွေရေးပြနေမယ်ပြီးတော့ကိုရာရီနဲ့တခါတလေတွေ့မယ်ပေါ့နော်ကဲမယ်ပေါ့အစိုးပိုင်းဟိုကကျွန်တော်အားထည့်တယ်ဆိုတာထပ်ပေါ့နော်စူးစမ်းရမယ်ပြီးတော့လေးလာရမယ်တင်ယူရမယ်ပေါ့နော်ဘာလို့လဲဆိုတော့ဟိုရေးတာကတော့ကျွန်တော်ဒါတဖြည်းနဲ့အလုပ်ကနေတင်သွားတယ်ပေါ့နော်တင်သွားတဲ့ကြောင့်မို့ရေးတာတွေကတော့ဘာလို့ဆိုကျွန်တော်ဟိုအဆင်ပြေတယ်ပေါ့နော်ရေးတဲ့ဥစ္စာ professional လည်းဖြစ်တယ်ဆိုတော့သူ့ရဲ့ဘိုင်းကြတော့သူ့ရာကြတော့မလွယ်ဘူးဗျအမှန်တကယ်တော့ကျွန်တော်ဟို professional လည်းမဟုတ်ဘူးအဲ့ဒါကြောင့်မို့လို့ပိတ်သက်ရှင်နဲ့ရောက်ဖို့တော့ကျွန်တော်အများကြီးတော့ကြိုးစားအောင်ပဲပေါ့နော်အဲ့တော့ကြိုးစဲကြိုးစားနေပါတယ်အခွေလေးလည်းလုပ်ဖို့လည်းကြိုးစားနေတယ်ပေါ့နော်တချင်းနေကဟိုပေါက်တယ်မပေါက်ဘူးဆိုတာတက်ပါတော့ကျွန်တော်ကတော့အများနဲ့တော့ကြိုးစားနေတယ်ပြီးတော့ပိတ်သက်ရှင်ဘက်နဲ့ညည်အောင်လို့ပေါ့နော်အဓိကအသေးကွယ်ဆိုရှင်ကျွန်တော်ကိုယ်တိုင်ဆိုရောငါကိုယ်တိုင်ရောဒီနေရာမှာဆိုလို့ရှင်ဘယ်လိုခံစားရမလဲဆိုတဲ့ပုံစံမျိုးနဲ့ပဲကျွန်တော်ဖန်တီးတယ်အဲ့တော့ကြောင့်မို့လို့နောက်ပိုင်းဟိုဆိုရတဲ့ချင်းလေးတွေအားပေးတယ်ဆိုတာတရားအတွက်ကြောင့်မို့လို့ကျေးဇူးတင်တယ်ထပ်ပြီးတော့ကြိုးစားဖို့လည်းအားရှိတာပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပါကျွန်တော်ဘက်ကကြိုးစားမယ်တာဝန်ရတော့ဟိုဒါတော့ကျွန်တော်ဖန်တီးသူတွေရဲ့တာဝန်ပေါ့နော်ကျွန်တော်ကတော့အများနဲ့ဟိုစူးစမ်းဖို့တာဝန်ရှိတယ်လို့ပဲမြင်ပါတယ်ဒီအချိန်မှာတချင်းထပ်တင်ပေးဖို့ကဒီအကုန်လုံးကတော့စစ်ပင်ပန်းနေတဲ့အချိန်လေးဖြစ်တယ်ပြီးတော့ဟိုစီးပွားရေးတဲ့ထိခိုက်တယ်ပေါ့နော်ပြီးတော့ကျန်းမာရေးတဲ့ဒါအကုန်လုံးကဟိုကြောက်နေရတဲ့အချိန်လေးဆိုတော့ဟိုအချိန်လေးကြည့်ရမှာပေါ့နော်ဒီအချိန်မှာတချင်းတွေရွယ်စက်တဲ့တင်နေလို့လည်းအဆင်ပြေမှာမဟုတ်ဘူးလေအဲ့တော့အချိန်လေးကြည့်ပြီးတော့ဟိုကျွန်တော်ဖေးကျွန်တော်မူလာလို့စီပီရလို့ရှင်တယ်တင်လည်းတင်ပြမှာပေါ့ဒါပေမဲ့အများကြီးတော့တင်ပြမယ်တော့အချင်းတော့ဒီကာလမှာဟိုအကုန်လုံးစတေးဟုံးနေနေရတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ကျွန်တော်အလုပ်ကတော့ကျွန်တော်အလုပ်က
ိမ်မှာပဲနေပြီးတော့အဲ့လိုပေါ့နော်ဟိုတချင်းရေးရတယ်အဲ့လိုဆိုတော့ကျွန်တော်အလုပ်နဲ့ပတ်သက်ရင်တော့အဆင်ပြေပါတယ်တမင်တူတွေအတွက်ပဲကျွန်တော်စိတ်ပူတာပေါ့နော်တမင်တူတမင်မိသားစုတွေစာဝင်နေရေးအတူအပြင်ထွက်ပြီးအလုပ်လုပ်ရတဲ့လူတွေအတွက်တော့စိတ်ပူတယ်ကျွန်တော်အလုပ်တော့ကတော့ဟိုအပြင်မထွက်တဲ့တချင်းရေးတဲ့အလုပ်ဆိုတော့ကျွန်တော်တော့ကတော့အဆင်ပြေပါတယ်ကျမရေးစကားလက်ဆောင် solution တော့ဒီအချိန်မှာတော့အဓိကတော့ကျမရေးဝင်ကြီးဌာနပြောတဲ့အတိုင်းပဲစီကန်လိုက်တာဖို့ပြီးတော့အိမ်မှာနေဖို့ပေါ့နော်အဓိကတော့အခုတော့စင်တော့အိမ်မှာအောင်ကြီးတိခံပြီးတော့နေဖို့တော့ကျွန်တော်ဟိုကျွန်တော်တည်တလောက်ကြာပြန်ပြီးတော့ဟိုလိုစားဖြစ်နေတာပေါ့နော်ပြောပြချင်ပါ